ကြတဲ့အောင်သိတီကိုလူတန်းချာဆိုးဝေးစွာမဟုတ်အသေးကြပဲတန်းစုတွေပြေးပြီးသွားသူကြတာမြင်ပြီလားသူညီပါအောင်သိတီဘူးဇော်ကြအောင်သိတီဘူးဇော်ကြ Rose don't lie.
Rose. Yes, Tiga, Jileti. Je me use a cousin and a jack. And then Jilly of you, Sima. Send me, Santa Mune. Power, a teacher, say, Cha. Tell you, my mamma, guys. Shabona, a little and good. Lady, Shabo, a cake. Puny, Melly, I'll show you, Manga. The number one, you know. Jimmy Tawane. Never so. I'll show you, Mazo. I'll show. Hey. ကဘာကြီးကိုကြည့်လို့ကောင်းဖို့ညမဆိုးအာရှညမဆိုးအာရှညမကောင်းကောင်းရဖို့အာရှညမရှိတာအိုးညမကိုင်းနဲ့အဆုံရှိတယ်လေရချင်းလေမယ်ညံလေမယ်ရှိအသွေးစိတ်တိုင်းကြဖြစ်အောင်ဝန်ဆောင်မှုပေးနိုင်တော့ရှင်ရှင်ထူတာပေါ့စိတ်ကြွားကောင်းတာကိုဟေးဝီယောအမီယောကြည့်လို့ကောင်းဖို့ညမဆိုးအာရှညမဆိုးအာရှညမကောင်းကောင်းရဖို့အာရှညမရှိတာ အလှပဆုံးအဂရီခရောင်းတော်ဘူးဆောင်ပါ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 ကျွန်တော်လေးခရောင်းဘောပန်ဆောင်တက်လို့လေးပါပါပါကောင်းလည်းနေအလုံးထစ်သားရရေးကြည့်လိုက်လေးမြင်သာမပြတ်မမေးမေးတစ်ဆက်ချန်တည်ရင်နိုင်ပေါ်ပါပြီးသွက်နေတာလေးရလာလာလေးချစ်စရာလေးတုံးခရောင်းလေးစုပေးခရောင်းပင်ချစ်စရာမကောင်းဆုံးဟာခရောင်းဘောပန်ဆိုတည်တယ်ကွာ ဟာကျန်တဲ့ကြက်တက်တဲ့မာတီကျန်တဲ့ဖော်စီဆူမာကာလိုင်းပဲကော်ရှင်ရောက်သေးမျိုးချက်ရှင်ခရောင်းပင်ဆူတုံးမော်နေရှဲမျိုးစုံကြီးစရာမဆန်တာရာပညာချင်းချင်းခရောင်းပင်တာအမြလဲမေ့ခြင်းတဲ့ဘာကောင်းဆုံးတိခြင်းနဲ့မွန်ဟာကူလိုရွေးလဲစမ်းမကွာပါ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 ပ
ရွေးလိုက်ဆန်မရောင်စုံရှိတယ်ဒီမှာရှင်ချီလိုက်ဆန်မဂျဲလန်နတောင်းတူတူဂျဲစူပါဂျဲယော့ဘာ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 ဘောပဲမစ်စစ်ကောင်းဆုံးဘောပဲဘာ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 ဘောပဲအိုက်ဂျဲအိုက်ဂျဲဤဂျဲမျိုးစုံအော်ဘောဟာမောဟာမောဟာဘောနာစိတ်မျိုးမျိုးစုံနာဘောဟာမောဟာမောဟာဘောနာမစ်စစ်ကောင်းဆုံးဘောပဲဘာချမ်းသာတယ်เนาะ MOB မြန်မာရှေ့တိုင်းပဲရေစုရှိတိုင်းပံနေမိတယ်ထုတ်လုပ်မှုကုန်သွယ်မှုနဲ့ဝန်ဆောင်မှုလုပ်ငန်းများတို့ငွေချီးပါတယ်စီးပွားရေးလုပ်ငန်းများကိုလည်းနှစ်သူနှစ်လန်းနှစ်ရှည်ချီးမြှင့်များချီးမားပါတယ်ရှင်ဒါအပြင်စီးရင်ရှင်ဝေစုစီးရင်နဲ့စီးရင်ဒီအံ့ဖွယ်များလက်ခံရေးလုပ်ငန်းငွေလွှဲလုပ်ငန်းအရစ်ကြငွေပေးချေလုပ်ငန်း MOB ကလုပ်ငန်းများအပါအဝင်ဗန်လုပ်ငန်းဆိုင်ရာကိစ္စအဝဝကိုတိကျမှန်ကန်များဆိုင်စွာဗန်းနဲ့ဆက်သွယ်သူများစိတ်တိုင်းကြကျေနပ်မှုအပြည့်ဝရစေဆောင်ရွက်ပေးတဲ့နောင်ရည်ပေးချမ်းပါရအောင် MOB မြမအရှိတိုင်းပန်ချင်းဝေစုပါ MOB တောင်ပါနေစိတ်မဆူထိတ်တဲ့ရင်းလေးမျိုးစုံစုံလင်းတဲ့ဒီဇိုင်းများစိတ်ဝင်လေးများရဲ့ရည်တွေးစင်းလုံးလေးမနေဒီလိုစိတ်တွေThank you.
က်တွေကတကယ်ဖြစ်လာမယ်ဆိုရင်လေတနေရာထဲမှာအစုံလင်ဆုံးရပြီးစိန်နိုင်ငံလေးလိုဖြစ်နေတဲ့ဒိုင်းမွန်လန်ကစိန်လိုညာလေးဆင့်ဆင့်ပြီးမိုးထင်းမြောင်ကိုဝဲဝတ်ပြစ်လိုက်အောင်မလုတ်လေးနေရတာတော့မဟုတ်သေးပါဘူးကွာ။အော်လမ်းကြောင်ကျွန်တော်ကိုနားရတာခေါင်းလေးစီတပူလောက်ဝယ်ခဲ့ပေးပါလားနော်။နားလေကနားလေထထထလေတပူပို့ဝယ်ခဲ့ပါနော်။နားရနာထော်လက်ပတ်ခေါင်းလေးစီမွေ။ကဲတားတို့သမီးတို့ဘ ഹു သူဒဘယ်လောက်ရှိလဲလို့မေးမယ်နော်။မေးစိတ်တော်ပြီ။ကဲအမေအရင်စမေး။နေရလူတွေကိုပါပေးနိုင်လဲ။လေထွေးမှုနဲ့အလေးအောင်ပေး။ရေရောအေးတန်မှုလေရောရှင်တန်မှုရေကြီးရောခိုင်မာမှုကဲသာဖြစ်ရင်မြွှေမှုရဲ့အလင်းရောင်ရဲ့အေးချမ်းမှုရဲ့ခိုင်မာမှုရဲ့ရှင်သန်မှုရဲ့အဲ့ဒီအားလုံးကိုတခါတည်းပေးနိုင်တာတီဗီမြန်မာ Universal Bank ဟာမဟုတ်သေးဘူးမဟုတ်သေးဘူးမပြည့်စုံအမှတ်ပြည့်မရခိုင်မာမှန်ကန် Universal Bankดูดีโลตะสินเนี่ยออมเนี่ยตู้แตตวาดาฮะမြန်မာ Universal Bank เนี่ยเสร็จตัวเอาลุลุเลยชวยงวยปิดโลยาเลยส่งเงินตาไรเนี่ยยูสนาลีชวยงวยปิดตองสุปิดเงินตาไรเนี่ยยูสนาลีน้องนี่ล่ะล่ะเราบ่รู้เลยสุจองปิดเนี่ยยูสนามวยไรมาลุยาไรอ๋อจันสีเหมียวมวยไรยูสนาสวยงามยาเทตาShe's in my new life. Hey, Mickey. Hey, Mickey. She's so
ဆိုပြေစီပါတယ်အမျိုးသမီးများလာစဉ်ငါကျင်ကြိုက်ခဲမှုဝေနာကိုလည်းတက်တာပြောက်ကင်းစီပါရဲ့ရှင်ဒါဝင်ဒါကနဲ့သမီးလီလာယူမနိုင်သည်တော့ဝင်မဟာဆန်တော်အလားပြီးအားကြစီငါ့ရဲ့ကလေးကအပားလှဆိုပြီးဝင်းပါစေလေ။လာစင်ငါကျင်ကြိုက်ခဲမှုဝေနာကိုလဲတက်တာပြောက်ကင်းစေတယ်တဲ့။ဒါကျမတို့အမျိုးသမီးအားလုံးအတွက်ပျော်ရွှင်စရာအဆင်ပြေမှုတစ်ခုပါလေ။ဒါကြောင့်ပါလေပစီမုန်းလို့နိုင်သူမီကျူတိုင်းသူမီအရွေတိုင်းလဲတုံးကြပြီဒီကားလာရင်ယူစီလာပြီအရွေဆုံးတုံးမီရှင်းတန်သွားစီမေမြအီဂရီမြအီဂရီမိရဲ့အကိုက်ခဲပြောက်အသားလာနုပြိုစေဆွာအတုံးရလို့ပင်ပန်းနွမ်းနေဒီချိန်မှအနေလိုအပ်တယ်စိတ်ကလေးများဒီလိုလဲဆန်သွားဖို့ဆွာအင်ပင်ဗီဗီစူပါစီSight the phone in it, so I did it, baby, super sick. A little cool karma, chain look tight on.
Hello, Apelila. Hello, Vivi Coco. Vivi the Super C. Super C. So in the Vivi Super C, do ye hine dami. Vivi Super C, chao si lo ne de, Vivi Super C. Tiger Head Cha Gaung Pilani 525 Senshi Gaung Song Tiger Head Cha Gaung Pilani Sanjay Mi Chong Chong Mya Go Atong Pyu Bi Asin Mi Ni Pinya Phi Thot Lut Tha Ba Le Amat Che Samut Win Ji Thana Ma Sit Sit Bi Ati Mat Pyu Lamat Ya Tiger Head Cha Gaung Pilani Mya Go Thu Amat Kan Che Thot Lut Yang Cha Pe Ni Ba Bi Gaung Song Tiger Head Cha Gaung Pilani ချင်ကိုကာကွယ်ပေးတာကတော့ဗီတာမင် E ပါဝင်တဲ့ဆန္ဒအသားလခွင်ပါကုသဘောဆိုဘီဝမ်းမှာစူပါမားကတ်ကောင်းနေနိုင်ငံတကာရှော့ပင်းမောလို့ပေါ့ဒါဆို First Floor ဘယ်ဘက်ချမ်းရဲ့နေရာကျဲကြီးမှာရော Fashion Squad ကခုပေါ့ MK MK ဒီနေရာမှာကလူငယ်တွေကြိုက်တဲ့အစားအစာဒီမှာကရောGen Fashion Ground Floor ညဘက်မှာက Sportswear ဒီဝင်းရှာမှာလားဟဲ့မကဒုတိယအရှင်ကဘီလမ်းနေဆိုနိုင်ငံခြားဖြစ်ကိုဈေးကြီးပြီးဒုတိယတုံးခဲ့ရတယ်လေဒုတိယမင်္ဂလာမြေဒုထောက်ရီမြင်းနေပြီးတောင်ပြပြရီနမ်းမှာဤသုံးလုံးဘီလမ်းမြေစဲအောင်ကြီးကိုတီထောင်လိုက်ပြီလေဒုတိယဤသုံးလုံးရဲ့လူငယ်ပညာရှင်300ကျော်ဟာ high technology နည်းပညာဆက်ပစ္စည်းများနဲ့24နိုင်လှုပ်ရှားရင်နိုင်ငံတကာစံပြေမီဘီလမ်းမြေကိုထုတ်လုပ်ပေးနေတယ်လေဒုတိယဘီလမ်းမြေအစ်စ်တိတ်ဖြစ်လာဖို့မလွယ်ဘူးဤသုံးလုံးဟာစံတန်ဤပညာပေါင်းများစွာနဲ့အစံတက်ခံထားပြီးနိုင်ငံခြားနဲ့ quality ရှင်မှု grade 525 R ascend ထုတ်လုပ်နိုင်ပြီသူတိလာဤသုံးလုံးဘီလန့်မီနဲ့တိဆောက်ဖို့တဲ့မိတ်ဆွေတွေကိုမေးကြည့်အရေးအသွေးဈေးသက်တာမှုနဲ့စေနာပံ့ပိုးမှုတွေကိုသူတို့ပြောနိုင်မယ်ဤသုံးလုံးဘီလန့်မီ triple A international brand the best quality cement is now on the market Now
신동네세쌋쌋동네세퇴퇴동네세나깨외잠마이모리야만세로냐라와슈퇴퇴개동나퇴개동나와소시시개쌋쌋동나레세간외트윈노레지모리야Don't do die Moria Moria Come here Moria Don't the hate Moria Come the hate Moria Come the hate Moria Sound the sound